edit demonstration ne ga how to check ship particular ဖြစ်ပါ တယ် ကျွန်တော် ship particular ကိုကျွန်တော် check လုပ်မယ် ဆိုလို့ရှိရင် ကျွန်တော်တို့ arrow လေးကို new news ကိုသွားပါတယ် အဲ့မှာ ကျွန်တော်က click လုပ်ပါတယ် click လုပ်ပြီးတော့ အဲ့မှာ ပေါ်လာတဲ့ button လေးက ကျွန်တော်တို့ရဲ့ TTS ဆိုတာထပ်ပြီးတော့ ကျွန်တော် click ထပ်လုပ်ပါတယ် TTIS ဆန်နေပြီးတော့ ownership US data ဆိုတာရှိပါတယ်အဲ့ဒါကိုထပ်ပြီးတော့ click ထပ်လုပ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့ရဲ့ ship particular ထွက်လာပါပြီကျွန်တော်တို့ရဲ့ ship name, call sign, MMS and number, IMO number အဲ့ပြီးတော့ကျွန်တော် destination ကျွန်တော်တို့ new zealand နေပြီးတော့ china ကိုသွားမယ်ကျွန်တော်တို့ရဲ့ ETA စတာတွေကျွန်တော်တို့ရဲ့ ship particular ကိုအကုန်လုံးထွက်လာပါပြီဒါကကျွန်တော်တို့ရဲ့ how to check ship particular ပဲဖြစ်ပါတယ်ခင်ဗ